တော်လိုင်းတက်များသိမ့်ပိုက်ထားတဲ့တပိတ်ချင်းမြို့နယ်26မိုင်ခန့်ကွာဝေးတဲ့တွင်းငယ်ကြီးရွာမှာတော်လိုင်းတက်များဆုတ်ခွာပေးရပြီးခုနမိုင်နဲ့ကြောက်ကြီးကြီးရွာမှာတိုက်ပွဲပြင်းထန်နေတယ်လို့ပြည်သူ့လူမျိုးရေးတပ်မတော် PLA ပြောရေးဆိုခွင့်ရှိသူကပြောဆိုလိုက်ပါတယ်။တပိတ်ချင်းမြို့သိမ့်တိုက်ပွဲမှာထွက်ပြေးလာကြတဲ့စစ်ကောင်စီတပ်သားများကမြို့နယ်26မိုင်ခန့်ကွာဝေးတဲ့တွင်းငယ်ကြီးရွာမှာရှိတဲ့အမှတ်73တပ်မတော်တမ်းမြင့်လေးကျင်းအကြောင်းတရက73မှာစူဝေးပြီးခန့်စစ်ပြင်ဆင်ခဲ့ကြတယ်လို့ပြည်လိပြောရေးဆိုခွင့်ရှိသူကပြောဆိုလိုက်တာပါ။ထို့နောက်စစ်ကောင်စီတပ်ကပြီးခဲ့တဲ့နိုဝင်ဘာ23ရက်ကစပြီးထိုးစစ်ဆင်လာတာကြောင့်တိုက်ပွဲရရှိဖြစ်ပွားပြီးတဲ့နောက်တွင်းငယ်ရွာမှာတော်လိုင်းတပ်များမှယမန်နေ့ဒီဇင်ဘာ4ရက်နေ့မှာဆုတ်ခွာခဲ့ရတယ်လို့ပြည်လိကပြောဆိုထားပါတယ်။တွင်းငယ်ကြေးရွာတွေကရဲကင်းစခန်းတွေကိုမန္တလေးတိုင်းတာဝန်ခံရုံးကုတ်ခဲ့ပြီးအမှန်9000ကျပ်ကိုတရင်ကချင်လွတ်လပ်ရေးတပ်မတော် KIA, KPDF, ABSDF ကြောင်းသားတပ်နဲ့တပိတ်ချင်းမြို့နယ်ပကဖတို့ကဇူလိုင်29ရက်မှာတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်တယ်လို့အမတ်တစ်စစ်ဒေသရုံးကထုတ်ပြန်ထားတာဖြစ်ပါတယ်။ထို့ပြင်တွင်းငယ်ကြီးရွာကို PLA ကဩဂုတ်19ရက်နေ့မှာသိမ်းပိုက်ခဲ့တယ်လို့လည်းအတည်ပြုထားပါတယ်။ထို့နောက်အဆိုပါကြီးရွာမှာရှိတဲ့အမတ်73တပ်မတော်တမ်းမြင့်လေးကျင်းအကြောင်းကိုပိတ်ဆို့ထားခဲ့တယ်လို့ PLA ပြောရေးဆိုခွင့်ရှိသူကဆက်လက်ပြောဆိုထားပါတယ်။နိုဝင်ဘာ15ရက်မှာစစ်ကောင်စီကစပြီးစစ်ကြောင်းထိုးတဲ့အင်အားများကျော်နဲ့စစ်လာထိုးတာပါ။ဒရုန်းလက်နက်ကြီးတွေအလုံးသုံးလာတယ်။မနေ့ကဒီဇင်ဘာ4ရက်နေ့ကဆုတ်ခွာပေးလိုက်ရတာဖြစ်တယ်လို့ PLA ပြောရေးဆိုခွင့်ရှိသူကပြောဆိုထားပါတယ်။သို့သောတော်လိုင်းတံများမှာတွင်းငယ်ကြီးရွာဧရိယာအတွင်းမှာပဲရှိနေသေးတယ်လို့၎င်းကဆက်လက်ပြောဆိုထားပါတယ်။တွင်းငယ်ကြီးရွာဟာမန္တလေးမြကြီးနားလမ်းပိုင်းပေါ်မှာတည်ရှိပြီးအင်ကြီး1000ကျော်ခန့်ရှိပါတယ်။ထို့ပြင်သပိတ်ချင်းမြို့နယ်ခုနမိုင်ခန့်သာကွာဝေးတဲ့ခုနမိုင်ကြီးရွာမှာတိုက်ပွဲပြင်းထန်နေတယ်လို့လည်းဆိုပါတယ်။ခုနမိုင်ကြီးရွာမှာစစ်ကောင်စီရဲ့လျှက်စစ်အင်ဂျင်နီယာတပ်စခန်းတစ်ခုရှိပြီးအဆိုပါနေရာမှာတိုက်ပွဲပြင်းထန်နေခြင်းဖြစ်တယ်လို့ PLA ကဆိုပါတယ်။ခုနမိုင်ကြီးရွာတိုက်ပွဲကိုမိုးကုတ်ဗျူဟာကဦးဆောင်တိုက်ခိုက်နေပြီးတိုက်ပွဲအတော်လေးပြင်းထန်နေတယ်လို့ PLA ပြောရေးဆိုခွင့်ရှိသူကဆက်လက်ပြောဆိုထားပါတယ်။ထို့ပြင်တွင်းငယ်ကြီးရွာနဲ့73မိုင်ခန့်သာကွာဝေးတဲ့ကြောက်ကြီးကြီးရွာမှာလည်းတိုက်ပွဲဖြစ်နေတယ်လို့ဆိုပါရယ်။ကြောက်ကြီးမှာကတော့ကျွန်တော်တို့တိုက်ရရလို့ပြည်လီပြောရေးဆိုခွင့်ရှိသူကဆက်လက်ပြောဆိုပါရယ်။မန္တလေးမြို့နယ်မိုင်80ခန့်အကွာမှာရှိတဲ့ရွှေလုကွက်မြကြောင့်နာမည်ကြီးတဲ့တပိတ်ချင်းမြို့ကိုတော်လိုင်းတပ်ဖွဲ့များက9ရက်ကြာတိုက်ခိုက်ပြီးတဲ့နောက်ပြီးခဲ့တဲ့ဩဂုတ်25ရက်နေ့မှာအပိသက်သိမ်းပိုက်ခဲ့တာဖြစ်တယ်လို့မြို့သားညီညွတ်ရေးအစိုးရကအတည်ပြုထားတာလည်းဖြစ်ပါရယ်။ AOD မြကန်းပြည်မှာတည်ရှိတဲ့တပိတ်ချင်းမြို့ကိုတော်လိုင်းတပ်တွေကဩဂုတ်19ရက်ကစတင်တိုက်ခိုက်ခဲ့ခြင်းလည်းဖြစ်ပါရယ်။မြို့သိမ်းတိုက်ပွဲမှာစစ်ကောင်စီတပ်မှဒုတိယဗိုလ်မှူးကြီးစိုးမင်းသူကိုဖမ်းဆီးရမိခဲ့ပြီးလက်နက်ခဲယံများလည်းသိမ်းဆီးရမိခဲ့တယ်လို့အမတ်တစ်စစ်ဒေသကအတည်ပြုထားပါတယ်။ဟာခါထန်လန်ကျောင်းမှာရှိတဲ့ C3 တက်စကန်ကိုချင်းပြည်ကောင်စီပူပေါင်းတပ်ကသိမ်းပိုက်လိုက်တဲ့အကြောင်းကိုလည်းတစ်ဆက်တည်းဖော်ပြပေးပါမယ်။ချင်းပြည်နယ်ဟာခါနဲ့ထန်တလန်မြို့နယ်ကျောင်းမှာရှိတဲ့စစ်ကောင်စီရဲ့ C3 တက်စကန်ကိုချင်းပြည်ကောင်စီပူပေါင်းတပ်ကသိမ်းပိုက်နိုင်ခဲ့တယ်လို့ချင်းသတင်းရင်းမြစ်တွေကဖော်ပြထားပါတယ်။ဒီဇင်ဘာလရဲ့ညပိုင်းမှာဒီမြင့်နဲ့ထန်တလန်မြို့ကျောင်းမှာရှိတဲ့ C3 တက်စကန်ကိုချင်းပြည်ကောင်စီပူးပေါင်းတပ်များကထိုးစစ်ဆင်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့များထွက်ပြေးသွားခြင်းဖြစ်တယ်လို့ဆိုပါရယ်။အဝေးကနေပြပြီးမှပုံကျဲတိုက်ခိုက်ခဲ့တာပေါ့စစ်ကောင်စီတပ်သားတွေထွက်ပြေးတယ်။ထွက်ပြေးတဲ့သူတွေကအော်တိုတောင်စခန်းမှာစုထားတယ်လို့သိရတယ်။မနေ့က C3 စခန်းကိုထိန်းချုပ်သိမ်းပိုက်နိုင်ခဲ့တာပါလို့ချင်းသတင်းမြစ်ကပြောဆိုထားတာဖြစ်ပါရယ်။ဟာခါထန်လန်မြို့နယ်ကျောင်းမှာရှိတဲ့တပ်စခန်းတွေကိုချင်းပြည်ကောင်စီပူးပေါင်းတပ်ကယခုနှစ်ဇူလိုင်တတိယပတ်မှာစပြီးထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာတပ်စခန်း၈ခုထံမှလည်းသိမ်းဆည်းရရှိခဲ့တာဖြစ်ပါရယ်။ထို့နောက်စစ်ကောင်စီကအားဖြည့်ပြီးပြန်လည်ထိုးစစ်ဆင်ခဲ့ရမှာအော်တိုတောင်တပ်စခန်းအပါအဝင်တပ်စခန်းနေရာတွေကိုပြန်လည်နေရာယူခဲ့ရမှာချင်းပြည်ကောင်စီပူးပေါင်းတပ်ကနိုဝင်ဘာ20ရက်ကစပြီးပြန်လည်ထိုးစစ်ဆင်ခဲ့ကစခန်းတစ်ခုပြီးတစ်ခုသိမ်းပိုက်နေခြင်းလည်းဖြစ်ပါတယ်။အဲဒါကြောင့်ပြောမယ်ဆိုရင်အခုထိဟာခါထန်တလန်ကျောင်းမှာစစ်ကောင်စီစခန်းတွေ6ခုထိထိန်းချုပ်နိုင်ပြီးမနေ့ကသူတို့စစ်ကောင်စီတွေကလက်နက်ခဲယံဝတ်ထားတဲ့နေရာကိုတွေ့လို့လက်နက်တချို့လည်းသိမ်းဆီးရမိခဲ့ပါတယ်လို့ချင်းသတင်းမြစ်တွေကဖော်ပြထားတာဖြစ်ပါတယ်။ဒီကနေ့ဒီဇင်ဘာ5ရက်မနက်ပိုင်းမှာလည်းဟာခါနီတို့ဝိုင်မှာတိုက်ပွဲပြင်းထန်နေတယ်လို့ချင်းသတင်းမြစ်တွေကဆက်လက်ဖော်ပြထားပါတယ်။ချင်းပြည်ကောင်စီပူးပေါင်းတပ်တွေကဟာခါမြို့အနီးနဲ့ဟာခါထန်လန်မြို့နယ်ကျောင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုပြီးခဲ့တဲ့တပတ်တာအတွင်းတိုက်ခိုက်သိမ်းယူမှုများဇက်တိုက်ပြုလုပ်ခဲ့တာဖြစ်ပါတယ်။အဆိုပါတိုက်ပွဲတွေအတွင်းတရင်မိုးနှုတ်အပါအဝင်စစ်ကောင်စီတပ်တေဆုံးထိခိုက်မှုများရှိခဲ့ပြီး20ဦးထက်မနည်းအရှင်ဖမ်းမိကလက်နက်ခဲယံများလည်းသိမ်းဆည်းရရှိခဲ့တာဖြစ်ပါတယ်။လိုင်းတရားအနောက်ပိုင်းကစစ်ကောင်စီအတွက်စစ်သားစုဆောင်ရမှာနာမည်ထွက်နေတဲ့အုပ်ချုပ်ရေးမှူးတူပြစ်ခတ်ခံရတဲ့တဲ့မှာရန်ကုန်မြို့လိုင်းတရားအနောက်ပိုင်းမြို့နယ်မှာစစ်ကောင်စီအတွက်စစ်သားစုဆောင်ရမှာနာမည်ထွက်နေတဲ့အုပ်ချုပ်ရေးမှူးတူပြစ်ခတ်ခံရတယ်လို့အဆိုပါမြို့နယ်သတင်းမြေချို့ကပြောဆိုထားပါတယ်။ဒီကနေ့ဒီဇင်ဘာ5ရက်မနက်7:00နာရီခန့်မှာမကွေးလမ်းနဲ့ရွှေဝှမ်းမုံလမ်းတော်မှာရှိတဲ့အမတ်စစ်တရက်ကွက်အုပ်ချုပ်ရေးမှူးတင်းစောဦးပြစ်ခတ်ခံရခြင်းဖြစ်တယ်လို့ဆိုပါတယ်။တင်းစောဦးဆိုတဲ့သူကစစ်တပ်ကတပ်သားတက်စုဆောင်တဲ့နေရာမှာနာမည်ကြီးနေတာပြီးတော့စစ်ရုံစင်လုံသမားတွေစီကငွေညှစ်နေတဲ့သူပါလို့လိုင်းတရားမြို့နယ်ပြည်သူတို့ကပြောဆိုထားတာဖြစ်ပါတယ်။ပြစ်ခတ်ခံရတဲ့တင်းစောဦးရဲ့ဝမ်းပိုင်းနဲ့ပေါင်တော်မှာကြီးထိမှန်ခဲ့ပြီးတဲ့နောက်စစ်ကောင်စီကတက်စေးရုံတို့ပို့ဆောင်ခဲ့ပြီး၎င်းတေဆုံးမှုရှိမရှိကိုတော့ဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်။ယခင်ကအစိုးရစစ်တရက်ွက်အုပ်ချုပ်ရေးမှူးဖြစ်ခဲ့သူစိုးလင်းစောမှလည်းပြစ်ခတ်ခံရပြီးတေဆုံးခဲ့တာဖြစ်ပါတယ်။ထို့ပြင်လိုင်းတရားမြို့နယ်စီမံအုပ်ချုပ်ရေးကောင်စီဝင်
จอดูเห็นข่าวช่วยแม่เนี่ยแล้วก็ยังกูยังอยากสิโลกาณท้องนั้นสิเลยออโต้บัสต้องยังก้าวไล่ได้ยังมีเนี่ยสิ่งที่ยังกว่ามาเป็นพิจารณาเกี่ยวกับพิบาร์เองณท้องนั้นสิเดียพิบาร์ลาดีเอ็นเอสิ่งที่มาพิจารณาดมุกดีสีนี่แหละเนี่ยยุ่งเช่นเดียวทาร์เรสุยากูพิจารณาในเต็มบีนั่นก็เราเอาชมบุกกองสีสุเรสกองสีกูพิจิกาณนั่นก็เราอาศัยอาณาเชนลาออโต้เปลี่ยนเลตตัวนั้นเข้าไปตัวต่อจะคุยกับมารอ แล้วก็หนูหาไหนเงี้ยอีเดียยังอาศัยยานองกบเป็นโอชูในส่วนมือสีดอกเบี้ยมีชิมยงเอซูสปองเย่คนนั้นสักคนยานองกูตาสิ่งอื่นโอชูนี่อะไรชิ่งนี่กูยังไม่ว่าเลยแต่ในลักษณะการเป็นแบบนี้มีด้านยิ่งใหญ่สูงยาวแล้วแข็งพิจูกาวยแต่ไม่ยังบุบวังยินในสามยาลามุเรจาวแล้วก็หนูเนี่ยมีเอ็มยามยาเล็กๆยามุมยาโกจีบีเอ็นี่เช่นนั่งเงี้ยแต่อันตัวอพยพกงจาวาเลยทุนนี้ท่าฮะทุกทีเพียงก็เช่นในรักการที่ตามยามาสั่งเล็บพิบวานีว่าเลยสังเสีย เดี๋ยวในเดียวเองกองทัพอิหร่านจะเอาลงนี้บ้างแล้วโอเคอ่ะพี่เอเนียเนี่ยเป็นการดิสโทเรนเดอร์ล่าดูส่งเสียงตัวเกียร์ว่าเลยนายอันเวนี่ท่านดูมีอาสุกาแต่ถ้าพูดมีอะไรทิ้งช่วงในมีมีอะไรเสียงสิ่งนั้นมีอะไรพิลาเรียมีมีอะไรสิลาเกว่าเลยทุกเรื่องสุภาพที่ตามมีอะไรลุ่มมีอ่ะสกังสีมาดาวเวมยูโรเรียเปลี่ยนพีอาร์พีเรนเน่กองสีสีสีมูริโกบาพิจารณาไปสู่ลาเกว่าเลยเช่นเดียวดูดูท่าจะสานาท้าวท้ามูกุญย์เป็นอะไรไหมค
ဒီသားများမှာအထင်ရှားတွေ့လာရတဲ့လို့မြန်မာရဲ့အထူးကြံပေးကောင်စီမှဆိုပြီးရှေ့လျှောက်လေထိုးထုတ်ပင်ဖြစ်နေအောင်မယ်လို့သတိပေးလာခဲ့ပါတယ်။အုပ်ချုပ်ရေးပိုင်းမှာအတွေ့အကြုံရှိပြီးသားကချင်နဲ့ကရင်တော်လိုင်းအဖွဲ့များကလွှဲ၍အများစုအတွက်အသက်ဆန်းဖြစ်နေပြီးထို့အတွက်ဒေသတွင်းစီးပွားရေးကိုထိခိုက်လာနိုင်ပါတယ်။အထူးသဖြင့်ရခိုင်မှာအထင်ရှားတွေ့လာနေရပါတယ်။နိုင်ငံတွင်းရခိုင်မှာရပ်တ
ကောင်းဆက်ရှိရအောင်သားရခင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှဖြစ်ပါတယ်။အန်ယူဂျီဟာပြည်သူများကိုကိုးစားပြုနေတဲ့အဖွဲ့အစည်းဖြစ်ကမ္ဘာအလယ်မှာထင်ရှားစေဖို့ရှယ်ရုပ်လှုပ်ရှားပေးနေခြင်းဖြစ်ပါတယ်။၎င်းတို့ရဲ့လောက်ခံပြည်သူကာကွယ်တံများကနိုင်ငံအတွင်းပိုင်းမှာလှုပ်ရှားနေကြပြီးမန္တလေးနဲ့စကိုင်းတိုင်းဒေသများတွင်မကြသေးမီကအောင်မြင်မှုတွေကြောင့်စစ်ကောင်စီရဲ့အစဉ်အလာထိန်
ောင်းလူတို့သည်လည်းကြက်တဲတဲ့ကြက်တဲလာနေပြီဖြစ်ပါတယ်ယခုအခါမှာနိုင်ငံရဲ့လူဦးရေတဝက်ခန့်ကဆင်းရဲစွာနေထိုင်နေကြပြီဖြစ်ပါတယ်စစ်ကောင်စီဟာနိုင်ငံသားများကိုပြည်သူလို့မမြင်တော့ဘဲ၎င်းတို့ထိန်းချုပ်ဟန်တားရမယ့်လူများလို့သဘောထားလာပြီလည်းဖြစ်ပါတယ်နေကြာဒေသများကိုပိတ်ဆို့ထားတဲ့အပြင်စစ်ကောင်စီဟာ၎င်းတို့ထိန်းချုပ်နေမြေများမှာကုန်စည်နှင့်ဝန်ဆောင်မှုများပို့ဆောင်ဖို့တားမြစ်ထားတာကြောင့်နိုင်ငံတကာအဖွဲ့အစည်းများအဖို့၎င်းတို့နဲ့လက်တွဲလှုပ်ချင်လျင်ပင်လှုပ်ဖို့မလွယ်တဲ့အနေအထားရောက်နေပြီဖြစ်ပါတယ် NUG အနေနဲ့ထို့သို့လှုပ်ဆောင်ပေးနိုင်မယ့်အင်အားကိုတိုးချဲ့ရမယ့်အပြင်အုပ်ချုပ်ရေးလုပ်ငန်းစဉ်များကိုလည်းတိုင်းရင်းသားအဖွဲ့များတောင်းဆိုလာပါကလက်ချင်ပေးရမှာဖြစ်ပါတယ်နောက်ဆုံးမှာတော့မြန်မာပြည်ရဲ့ကံကြမ္မာဟာမြန်မာပြည်သူများရဲ့လက်ဝဲမှာသာရှိနေပြီဖြစ်ပါတယ်ပြည်ပမှကြီးညာချက်များတန်ခတ်ပိတ်ဆို့မှုများဟာအရေးပါတဲ့ကဏ္ဍမှာရှိနေတော့လေလက်တွေ့ကြကြအကူအညီပေးဖို့လည်းလိုအပ်နေပြီဖြစ်ပါတယ်ပြည်သူတို့ရဲ့ခုခံတွန်းလှန်စေမုတ်ချအောင်ရမည်